ဒီမှာတော့ညီမရှုပ်ဘက်ကလို့တည်းရဟန္တာမထင်မြင်ကြီးရဲ့မေတော်နေရာနဲ့ပတ်ဝန်းသေးအောင်ဆောင်ထားပါတယ်။ဒီကတော့လေညီမတို့ဟိုရှေ့ကဖြစ်တော့ဒီရှေ့အတုံးလုံးလေးပြီးတော့ညီမဒီမှာနန်းနွေးနေရအဲ့လိုနန်းနွေးတူလေးပေါ့နော်အဲ့လိုမျိုးလေးဖြစ်တော့ကြတော့ဒီနန်းနွေးသုံးစကားတွေညီမလေးလာတယ်ပြီးတော့ဒါပေမဲ့အခက်ခဲတော့အများကြီးမရှိခဲ့ဘူး။မမကရဟာစဲအခြေအနေလုပ်တယ်ပြီးတော့ဒီဟ
ပထမဆုံးကားကြတော့မော်ဒယ်ကြီးအများကြီးနဲ့တရုတ်ဆောင်ရတဲ့ကားဖြစ်တော့ပေါ့ပါပါလေးပဲပေါ့နော်ဒါပေမဲ့ဒီမှာကကြတော့ဟိုတကယ်ဟိုခေါင်းဆောင်တွေကလည်းပေါဝင်ခွင့်ရတယ်အဲ့အပြုံမှာအစကားအသုံးနှုံးနေပြီးတော့ဒီမှာဆိုရင်ညီမအဲ့လိုကလေးမွေးတဲ့အခန်းနေရာစားပါတယ်ပေါ့နော်အဲ့တော့အတွေ့အကြုံတွေကတော့အများကြီးပဲညီမဟိုပြန်ပြီးရောမှမရနိုင်တဲ့အတွေ့အကြုံတွေအများကြီးအများကြီးကိုရခဲ့ပါတယ်ဟုတ်တင်ပေးတယ်ဒီမှာဆိုရင်အဓိကတော့မမေးပါဘဝင်းရှေ့ပေါ့နော် तू ကဖြစ်ချင်တဲ့အရာလေးတွေအကြောင်းအရာလေးတွေကိုတေချာလေးဖြည်းဖြည်းလေးပြပြတယ်ပြီးရင်အဲ့လုတ်တဲ့အချိန်မှာလဲအိုက်တင်ကိုမျိုးလုံးလေးရအစဟိုဘက်လေးကိုကြည့်လိုက်ဒီဘက်လေးကိုကြည့်လိုက်ဘလူလေးပြောအဲ့အချိန်မှာလက်ကလေးကဘလူလေးရအစအဲ့လိုအထိကိုတင်ပေးတယ်ပေါ့နော်ဆိုတော့မမေးလည်းတကယ်ကိုကျေးဇူးတင်ပါတယ်လို့ဟုတ်အဲညီမအခုဒီရာတော့ညီမဒီဆင်းလာမယ်ဆင်းရဲလေးဆိုယုံတင်ပြီအဲညီမရိုက်ထားတာတော့ယူမီကားလေး6ကားရှိပါတယ်အဲကျန်တဲ့ကားတွေလည်းဒီတလာပိုင်းနဲ့မှယုံတင်မယ်လို့လည်းကြားပါတယ်အဲဆိုတော့ညီမကားလေးရော2020မှာဇက်တိုက်လေးဆိုလိုထွက်လာဖို့တော့ရှိပါတယ်အဲပြီးတော့ဒီတလာပိုင်းကနေ3လပိုင်းမှာဆိုရင်ညီမတို့ကိုဆက်ဆိုင်နဲ့အဲဒီဇလန်တွဲလေးရိုက်ဖို့ရှိတယ်ပေါ့နော်မော်ဒယ်တွေအများကြီးနဲ့ဇလန်တွဲလေးရိုက်ဖို့ရှိတယ်အဲအဲ့ဒါလေးကြာရင်လည်းအဲတခြားလေးစူးစမ်းပါမယ်လို့အဲ့ဒါလေးအဲဒီပြတ်တာရင်လည်းအပိပအောင်လို့ပြောချင်ပါတယ်အကြီးကလေညီမတို့ကလေအများကြီးရွေးချယ်ခွင့်မရှိဘူးဒီလားလူကရိုက်တဲ့ဟာတွေကအရင်နဲလေပေါ့နော်နဲဟာမှမကိုယ့်ကိုခေါ်တဲ့အချိန်မှာအဲ့ဒီကလိုက်တာအကြီးကတော့ညီမကဘယ်လိုတွေးလိုက်လဲဆိုတော့ညီမအရင်ဟိုကိုမလုံးချင်တဲ့ကလိုက်တာရောကိုရှိတာပေါ့အဲ့ဒီကလိုက်တာတွေမဟုတ်တဲ့ဟာလေးဆိုရင်တခြားလေးမေးမြန်းပြီးတော့ကိုလည်းတကယ်လောက်ွက်ရမယ်ဆိုရင်တော့လက်ခံပြတာများတယ်ပေါ့နော်အဲ့ဒီကမှဒီဘယ်လိုကလိုက်တာဆိုတာတဲ့ညီမအဖြစ်အခြေဆုံးလောက်ချင်ဆုံးကလိုက်တာဆိုရင်ညီမအရင်တော့နှစ်ခုရှိရဲဒါပေမဲ့မဖဲဝါကားလေးညီမရိုက်ပြီးသွားရဆိုတော့ဒီတရဲကာရိုက်တာတော့ညီမရိုက်ခဲ့ပြီးပြီပေါ့နော်အဲဒါမဲ့ဒီ2020မှာရိုက်ချင်ဆုံးကာရိုက်တာတခုတော့ရှိတယ်ညီမအဲ့လိုစိတ်မနှံ့တဲ့ဒီမိမတယောက်နေရာနေပြီညီမတရုပ်ဆောင်ချင်တယ်ဒါမဲ့အခုချိန်မျိုးလာရောက်ကမ်းလှမ်းထားခြင်းမရှိသေးဘူးပေါ့နော်ဆိုတော့အဲ့လိုမျိုးလေးတော့ရှိပါတယ်လို့ဟုတ်ဒီကားမှာတော့ညီမတို့ဒီပြောမယ်ဆိုရင်ဖလာရေးကားဖြစ်တဲ့အတွက်အဲလူငယ်တွေမလာဘဲမနေပါနဲ့လို့အဓိကအကြောင်းကြီးလည်းပြောချင်ပါတယ်။ဘာလို့ဆိုဒီကားလေးကလေဟိုတကယ်ကိုဟိုကြည့်လို့ကောင်းတယ်ပြီးတော့ဟိုအရင်ရှေးဆန်နေတဲ့ကားမျိုးမဟုတ်ဘူးတကယ်လက်တွေ့တကယ်ကြည့်လို့ကောင်းတဲ့ကားလေးဖြစ်တဲ့အတွက်လူငယ်လည်းလာရောက်အားပေးပါလူကြီးလည်းလာရောက်အားပေးပါလို့ပြောချင်ပါတယ်ရှင့်။ဟုတ်ကျေးဇူးပါဟုတ်